အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇလန်းလေးကတော့ဖောက်ပြန်သောမိမဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇလန်းစကြော့ခမ်းမင်းတို့တဲတလုံးထဲမှာအင်းကြီးတွေချုပ်ပြီးတားနဲ့အတုံးတွေအော်နေတော့ဘာတွေကောင်းနေရလဲလို့ပြီးမှဥကြော့ကလုံးနဲ့ဆုပ်ဖောက်နေတာဥကြော့ကလုံးကလည်းစွတ်တီးတော့တားနေပဲကြော့ခမ်းမင်းတို့စွတ်ကောင်းသွားပြီးဆုပ်ဖောက်ဆွမ်းနေကြည်တော်မထိုးတော့ဘူးကိုမဆုပ်ဖောက်ဒါကြောင့်လဲယောက်ျားလေးတွေကြိုက်တာတော်တော်ဆွမ်းလို့အလုံးနဲ့ပလေးအဖွဲကိုကြော့ခမ်းမင်းတယောက်တည်းတိုင်းငန်တီးပြီးမောသွားတော့အရက်လာတော့တာတော်တော်တော်သည်ဘူးထူးခြားပရိုမတ်ကမိုက်ကြီးလာခွဲလို့ထတီးပြရတဲ့ဒီနေရင်မှာအရက်ရောင်းတဲ့ဖေးကြီးကသူ့ကိုမှတ်မိပြီးသူ့ဆရာဖြစ်နေတာပြီးတော့ငနေခေါ်တာနဲ့ရဲဆိုင်မှာပြစ်ထားပြီးကြော်ခမင်းနဲ့တိုက်ချလာတာဦးမိုင်းစော်ရွာကိုရောက်လာပြန်ရောဦးမိုင်းစော်ကလည်းသူ့ဆရာကြီးဆိုတော့ယူသည်သည်ဆက်ဆံတာငနေကအခုကစားပြီးအဲ့ဒါတွေမလို့တော့ဘူးဆိုပြီးဒီရွာမှာသူ့ဆက်မြုပ်နေဖို့ကြီးကိုအိမ်နေချမ်းတွေလဲတွေဝယ်ဖို့အပ်လိုက်တယ်သူတပည့်တွေကိုလည်းသူ့နားမှာပဲနေခိုင်းပြီးအခေါ်ဝေါ်တွေကအစပြောင်းခိုင်းလိုက်တယ်အဲ့ဒါငနေကပဲရွာရွေးမှန်သွားလာမသိဘူးအဲရွာမှာပကြီမေးလဲရှိတော့ငနေမကလည်းအတော့ကုန်လှလုံးလုံးတုံးတုံးနဲ့ချက်ဆိုင်တွေတအားတီးတော့ကိုတော်တီးခြင်းနဲ့ချက်ဆိုင်တီးတာကိုပြောတာပါအလိုပဲတပ်ဘူးတော့ကလည်းသူ့အရွယ်ထဲမှာမလိုက်မမီမကနဲ့ပကြီမေးကိုဥပရိမဲ့တွေလို့တာပကြီမေးကပါမရွေးဘူးဆိုတော့ကင်မရာကြည့်ပြီးဖီးတက်တဲ့အကွက်တွေလောက်နေသေးတယ်ငိုပါအဲ့တော့ကိုကပါတီးပေးလိုက်တာတဖြောင်းဖြောင်းပဲတဖြောင်းဖြောင်းတော့သူကတဖန်တပြိုင်များတွေလို့ဖို့ပကြီမေးကိုအတင်းဆွဲတာတော်သေးတယ်ကြော်ခမ်းမင်းနဲ့တို့လို့ကြော်ခမ်းမင်းလဲသူ့ဆုပ်ပေါက်အစွမ်းအမခန်းနဲ့ပဲတီးထုတ်ပစ်လိုက်တာငနေတွေအကုန်မောက်သွားလို့ပြန်မယ်လို့တာပကြီမေးကအတင်းတာပြီးနာမည်တွေဘာတွေမေးကျေးဇူးတွေဘာတွေစွတ်တင်ပေးလိုက်တယ်အဲ့ဒါနဲ့ပကြီမေးလဲအိမ်ပြန်ရောက်လာပြီးသူ့အမေကိုဖြောဖြားသူ့အမေကလည်းကန်တီးပြီးလို့ဘာညာလို့ရင်သူ့ကိုလာတော့တပ်ပူတို့ကိုထတ်တီးမယ်လို့တာကြော်ခမ်းမင်းတီးပေးသွားတဲ့ဆုံမညင်သွားတယ်ကြော်ခမ်းမင်းကလည်းဦးမိုင်းစော်တို့ရွာမှာတော်တော်အားကိုးနေရတာအလူတန်းဆိုလဲသူ့ပဲရရေးရွာကြီးလဲထိတ်ဆုံးကဆိုတော့အဖိုးကြီးတွေတတ်တာတာပေါ့တပည့်တွေကလည်းအလိုက်စီတော့ကြော်ခမ်းမင်းတို့အေးရအေးချောင်းဖြစ်နေပြီစကားဆမီကသူ့အတိတ်ချောင်းသိကြတယ်လို့တာငနေကလည်းသူ့တပည့်တွေဆိုတော့ပြောပြလိုက်တာအဲတုန်းကငနေကဖုံးရင်းချောင်းတာဟိုလူကအနိုင်ကျင့်ဒီလူကအနိုင်ကျင့်ဆိုတော့ကပီယာကြီးကမကျေနပ်တာနဲ့ငနေကိုစုပ်ဖောက်ပစ်လိုက်တာအမရင်စုပ်ကပေါက်သွားတော့စုပ်ပေါက်ပေါက်စုပ်တွေဖြစ်ပြီးသူ့ကိုအနိုင်ကျင့်နေတဲ့ငနေကိုသွားတီးတာငနေကမိသေးကိုဥပရိမဲတွေလုံနေရတဲ့တို့တော့အတော်ပဲမချောင်မှုတွေဖြစ်ရင်ထုထောင်ပစ်လိုက်တာဟိုငနေလေးကြောက်နေတယ်အဲ့ဒါနဲ့အားမရသေးလို့မင်းညမကိုပါအနောက်ဖက်အလားတောင်းမယ်ဆိုပြီးကြော်ခမ်းမင်းတို့တကယ်ချမ်းတော့ဟိုကောင်တွေကလည်းသူ့ရဲ့ဆိုတော့ဓာတ်နဲ့ပိုင်မယ်ဆိုပြီးအမှန်ကန်စောင့်နေတာစောင့်နေကြော်ခမ်းမင်းကိုရှင်လို့မရတော့လဲစီးညှစ်ထားတာသူညမမိစိန်ထွက်လာလို့မသိတဲ့အဲ့တော့တခါတည်းမိစိန်ကိုလိုက်ခဲ့ဆိုတာမိစိန်ကလည်းလေမလို့ချင်းရှာဘူးသူ့ကိုကိုဒီတိုင်းကြော့ပွဲနဲ့ထားခဲ့လိုက်တာဟိုကနေလည်းစိတ်တူပြီးကြော့ပွဲပေါက်ခွဲတာကံကထားကောင်းတော့အုံဒီကောင်းမှပြုတ်ကျနေသေးတယ်ဘိုးမအုံဒီမခန့်တာအလိုကနေကြော်ခမ်းမင်းနဲ့မိစိန်တို့အိမ်အောင်တက်လေးရလာပြီးပူပူတော့မစကေးရသေးဘူးပလေးဖွဲကငနေကိုစက်ကြီးကောက်ခိုင်းဖို့ရောက်လာရောအမစက်ကြီးတော့မကောက်သေးဘူးပလေးဘူကမိစိန်ကိုမြင်ပြီးဒုတ်တွေညှစ်နေတာမိစိန်လည်းမကြိုက်လို့အေးမလို့ပြီမဲတယောက်ချာကအရက်တော့တိုက်နေသေးတယ်အဲချိန်ကြမှာကြော်ခမ်းမင်းကိုတကြီးကခေါ်တယ်ဆိုတော့ပလေးဘူကိုအိမ်မှာထားခဲ့တာငနေကအမီးကိုအဖတ်ကြီးကြီးမှအမီးကျွန်တော်မိစိန်ကိုပြဿနာရှာတာမိစိန်ကလည်းသူ့ကိုဘလို့အတားစားမှတ်လို့လဲဘာလဲညာလဲဆိုပြီးယုံတာရိုးရိုးမယုံဘူးပလတ်တွေနှံယုံတော့ဘိုးမပြန်ပြောင်းနေဖြစ်ပြီးပလေးဘူကအတင်းထိမယ်လို့တာကြော်ခမ်းမင်းကလည်းတကြီးအိမ်ပြေးများသွားလို့လာမသိဘူးမြန်ချာမတီးခင်ပြန်ရောက်ချလာပြီးခွေးမသားရှိပါတော့လို့ပြီးတခါတည်းပတ်ပေးလိုက်တယ်ပြီးတော့သူ့မိန်းမကိုလည်းတဲရဆက်ဖြစ်သွားပြီးထင်ပြီးတခါတည်းတတ်ပြီးလိုက်တော့အချောက်ဖို့တွေငတ်ပြီးတော်လိုင်းသမားဖြစ်လာတာလို့ဆိုတယ်အမအိမ်ကျော်စုံနေပါတငယ်ချင်းတွေဖြစ်ပြီးငနေကလည်းသူ့မိနေမကောင်းလို့ပြန်ကြော်ခမ်းမင်းကလည်းစတိုင်ရင်တတ်တတ်ချုံချတာအင်္ဂလန်ဘီမာကြီး Happy Winning နဲ့ဆုံလို့လုံငယ်ချမ်းသာနဲ့လွတ်လာလာဆိုပြီးပြောပြလိုက်တယ်ပြီးသွားတော့သူ့ကဲခဲ့တဲ့ပကြီမေးစီမရရအောင်ဆုံးစမ်းပြီးလိုက်ချလာတာပကြီမေးကလည်းအဲ့လိုအော်နေတာသူစီလိုက်လာတဲ့ဘာညာနဲ့ပျော်ရွှင်နေကြရင်အင်းကျော်စောပါရောက်ချလာတော့တငယ်ချင်းတွေဖြစ်နေတာနဲ့ကိုချက်တွေဖြစ်ကုန်ရောအဲကနေပကြီမေးတို့အင်ကစာရင်တော့ရင်ဖြစ်ပြီးလုံးလုံးတုတ်တုတ်လေးနဲ့ရိုင်သွားရင်ဒိုင်စားတယ်တို့ဘာလို့ဖြစ်နေကမှာသူဆရာဥကြောက်ကလုံးရောက်လာလို့သူစုပ်ကိုပြန်ဖောက်ဖို့ဖြစ်လာရောသူလည်းတော်လိုင်းရေးလောကကအနားယူလိုက်ပြီဆိုတော့ဒါတွေရှိနေရင်အနေရများတယ်ဆိုပြီးဖောက်ပြီးသားစုပ်ကိုပြန်ပိတ်တာပိတ်တော့လေထအော်တာပါဇာထဲကသွေးရောင်ထွက်တယ်အလိုနဲ့စုပ်ပြန်ပိတ်တာအောင်မြင်သွားပြီသူဆရာလည်းပြန်
သူလူထားတဲ့တင်ကြီးလေးရေစားချကနေမှာမိစိန်အကိုသူ့ရောက်ဖာကလဲစားလာချေတော့ဓာထိုးခံလဲတာစုပ်ပေါက်ဆွမ်းမရှိတော့ငနေခံလဲရတယ်အဲဒါကိုရွာသားတွေကလည်းဈေးဝအမြန်ပူပဲဖုန်ကြီးခေါ်ပြီးရေစားချခိုင်းတယ်လို့သိရောသေးတော့ပကြီးမေလေးရေခဲချောင်းတွေငတ်ရင်ပြီးဆုံးတော့ပါပြီပေးချင်တဲ့ message ကတော့ဝကြွေးပါလာရင်ရေခဲချောင်းလည်းငတ်တယ်ဆိုတာပါပဲဘိုးမရေခဲချောင်းအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ